ဆာလံကျမ်းခန်းကြီး138အငယ်1မှ3အိုးသာဝရဖျားအကျွန်ုပ်ဒီစိတ်မမြင့်ပါမျက်နှာလည်းမမော်ပါကိုနှစ်မတန်ကြီးမြင့်သောအမှုတို့၌မကျင်လည်ပါအကယ်စင်စစ်အကျွန်ုပ်ဒီအမိနှုတ်နှင့်ကွာသောသူငယ်ကဲ့သို့ကိုစိတ်ကိုဖြည့်၍ငြိမ့်စေပါပြီအကျွန်ုပ်စိတ်နှလုံးဒီနှုတ်ကွာသောသူငယ်ကဲ့သို့ဖြစ်ပါ၏ဤဒေလအမျိုးသည်ယခုမှစ၍ကာလအစဉ်မပြတ်ဒါဝရဖျားကိုမျော်လင့်ပါစေ။